အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်က Kiwi Milkshake ဖြော်နည်းပြောပြသေးတာမှာဖြစ်ပါတယ် Kiwi Milkshake ကိုကျွန်တော်က stress အရင်နဲ့ဖြော်ပြမှာဖြစ်ပါတယ်ကျွန်တော်တို့ခါတိုင်းသုံးတဲ့ Milkshake မဟုတ်နဲ့မဟုတ်ပဲကျွန်တော် stress အရင်နဲ့သုံးမှာဖြစ်ပါတယ်အဲ့ဒီအတွက်ဖြော်မဲ့လိုအပ်တဲ့ recipe လေးတွေက Kiwi Milkshake stress ရဲ့တကြားရည်ရဲ့ no မုန့်ဘူးရဲ့နှုတ်စိမ့်ဘူးရဲ့ကျွန်တော်တို့လိုအပ်ပါမယ်ခင်ဗျာအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်က Kiwi stress ရည်လေးကိုကျွန်တော်30 ml လောက်ထည့်ပါမယ်ခင်ဗျာ30 ml ထည့်တာเนาะ30 ml လောက်ထည့်ပါတယ်ပြီးရင်ကျွန်တော်တို့အဖုံးကိုတေချာလုံအောင်ပိတ်ပါခင်ဗျာအဖုံးမလုံရင်ပြည့်စိတ်တွေကျွန်တော်တို့တက်ပါတယ်အဖုံးပလင်းမှာအဆီးတွေကျနေရင်လည်းပြည့်စိတ်တွေကလာပါတယ်ခင်ဗျာအဲ့ဒါပြီးရင်ကျွန်တော်တို့ကနှုတ်မုန့်ထည့်ပါမယ်နှုတ်မုန့်ကိုကျွန်တော်တို့ကကီဝီကိုစိမ့်စိမ့်ရတာလေးတောက်ချင်တာဖြစ်တဲ့အတွက်နှုတ်မုန့်ကိုကျွန်တော်10 gram စွန်းနဲ့3စွန်းတိတိထည့်ပါမယ်ခင်ဗျာမိတ်ဆွေတို့အနေနဲ့တော့ကိုနှစ်သက်တယ်လို့မျိုးအရသာကိုပေါ်ဆောင်ပြီးတော့ဖြော်ဆက်နိုင်ပါတယ်ကျွန်တော်ဖော်ပြတဲ့နီလန်အတိုင်းအတိအကျကြီးလုပ်အောင်မယ်လို့မဆိုလိုပါဘူးအရသာကိုကိုယ်အောင်ကိုဖြော်ဆန်းရင်းနဲ့ချိန်ကြီးသွားလို့ရပါတယ်เนาะပြီးရင်ကျွန်တော်ကဒီအတီးစီလေးနဲ့နှုတ်မုန့်လေးတွေပျော်ဝင်သွားအောင်ကျွန်တော်ရေနွေး150ရောမှာဖြစ်ပါတယ်ရေနွေးကကျွန်တော်တို့နည်းနည်းပူအောင်တည်ထားဖို့တော့လိုအပ်ပါတယ်ရေနွေးမပူဘူးဆိုရင်ကျွန်တော်နှုတ်မုန့်ကမကြေပဲနဲ့ကျွန်တော်ခက်ခဲကြီးဖြစ်တတ်ပါတယ်เนาะအဲ့တော့ကျွန်တော်ပထမ100ထည့်ပြီးပြီခုနောက်ထပ်50ထည့်ပါမယ်ခင်ဗျာတခါတည်းခွက်ဆေးပြီးသားဖြစ်တော့တခါတည်းကျင်းထည့်လိုက်ပါနော်အဲ့လိုထည့်ပြီးပြီဆိုရင်ဒါကျွန်တော်တို့ကနှံ့တော့အောင်ကျွန်တော်တို့ဇုံးလေးနဲ့မှွေနှောက်ပေးပြီးတော့မှကျွန်တော်တို့နှံ့အောင်မှွေပေးမှာဖြစ်ပါတယ်နော်နှံ့တော့အောင်မှွေပေးလိုက်ပါနော်ပြီးရင်ကျွန်တော်ကနည်းနည်းပိုစိမ့်အောင်နှုတ်စိမ့်ဘူးလေးကျွန်တော်တို့ကထည့်ပါမယ်နှုတ်စိမ့်လေးကိုကျွန်တော်20-30လောက်ထည့်လို့ရပါတယ်เนาะ20-30ထည့်ပါမယ်မထည့်ခြင်းလည်းရပါတယ်ခင်ဗျာကျွန်တော်ကတော့စိမ့်အောင်လို့ထည့်လိုက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်ကအချိုရတာလေးပါတော့တကြားကို20 ml ထည့်ပါတယ်ခင်ဗျာရေခဲလေးလောင်းထည့်ပါမယ်เนาะရေခဲလောင်းထည့်ပြီးရှိတ်လို့ရပါတယ်ဒီနေရာမှာကျွန်တော်တို့ဝယ်ယူတဲ့သူတွေကနယ်ဝေးကခီးဝေးပြန်မယ်ပါညာဆိုရင်ကျွန်တော်တို့ကတကြားရေကိုနည်းနည်းလေးပို့ထည့်ပြီးရေခဲလေးကိုနည်းနည်းလျှော့ပေးပါเนาะအဲ့ဒါမှသူတို့ပျော်ဝင်နှုံးနေပါနဲ့ဆိုရင်အရင်ကွက်တိဖြစ်မှာဖြစ်ပါတယ်အဲ့လိုထည့်ပြီးသွားရင်ဒါတမအောင်ရှိတ်ကာနဲ့ရှိတ်ပေးလိုက်ပါเนาะအဲ့လိုရှိတ်တဲ့အခါမှာကျွန်တော်တို့ကဘူးကိုအဖုံးတွေကိုတေချာဖုံးပါเนาะတေချာကင်ရှိတ်ပေးပါအဲ့လိုမျိုးတမအောင်ရှိတ်ပြီးပြီဆိုရင်တော့ဒါကျွန်တော်တို့က Kiwi Milkshake တစ်ခွက်ကိုရပြီဖြစ်ပါတယ်အဲ့လိုရတဲ့အခါမှာတချို့က jelly လေးတွေထည့်တာမျိုးလို့ပေါ် topping အနေနဲ့ကျွန်တော်တို့နှုတ်မြုပ်ကလေးရိုက်ပြီးထည့်တာမျိုးလုပ်လို့ရပါတယ်ဒါကျွန်တော်ကတော့ဖြော်ပြတာမဟုတ်လို့ကျွန်တော်အဲ့လေးတွေကမထည့်တော့ဘူးเนาะအဲ့တော့ကိုရောင်းမဲ့ခွက်လေးနဲ့တခါတည်းထည့်ပြီးတော့မှလှဆင်ပေးလိုက်ပါเนาะအခုဆိုရင်ဒါ Kiwi Milkshake တစ်ခွက်ရပါပြီအမြုပ်ကလေးတွေနဲ့အရန်တောက်ရှင်စရာကောင်းပါတယ်အရသာရှိပါတယ်မိတ်ဆွေတို့စမ်းပြီးဖြော်ကြည့်ပါဒါလေးကိုအဖုံးလေးတေချာဖုံးပြီးတော့မှပိုက်ကလေးနဲ့ထည့်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ကMilkshakeတစ်ခွက်ရပါပြီဒါကို2000လောက်ရောင်းလို့ရပါတယ်เนาะကဲအခုလိုမျိုးအေးဖြော်နည်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ channel လေးကို like and subscribe လေးလုပ်ထားဖို့တောင်းဆိုပါတယ်เนาะ
အားလုံးလည်းကျေးဇူးတင်ပါတယ်ဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ